along do khonya dami maitsu nya along mengla ba khanya chuno ro shwe de gung mya taw mok ga pe rin sia sia thu a lai ma phit par de khanya di ni ma maitsu nya twa chuno jo shi me ye de ya kaung to khu chuno nya wa de ba ma phit par de di ye de ya ro baba min ning ga tin cha pe ke de ye de ya ni lan to khu me phit par de ဒီရရားကိုပြုလုပ်မယ်ဆိုရင်ကျွန်တော်တို့နှစ်စန်းတည့်ရက်နေမှာပြုလုပ်အောင်ဖြစ်ပါတယ်အဲ့တော့နှစ်စန်းတည့်ရက်နေမှာနှစ်စန်းတည့်ရက်နေကိုတော့ဒူရီရတော့အတိတ်ကောင်းနမိတ်ကောင်းနဲ့နှစ်တစ်ကိုဖြတ်တန်းနဲ့နေ့တစ်နေ့အဖြစ်တတ်မှတ်ကြတယ်တချို့ဆိုရင်လည်းပဲကျွန်တော်တို့လူကြီးမိပါတွေကိုကျွန်တော်တို့ခေါင်းချော်တာခြေသက်လက်သေးတွေညှက်တာတန်ရှင်းရေးပြုလုပ်ပေးတာတချို့ဥပုသ်တရင်စောက်
လုပ်ကြပါတယ်။ဘုရားကျောင်းမှာသွားတာလည်းပြုလုပ်ကြပါတယ်เนาะ။အဲ့တော့အဲ့လိုကုသိုလ်ကောင်းမှုတွေနဲ့နှစ်သစ်ကိုစပြီးတော့အတိတ်ကောင်းနမိတ်ကောင်းပြီးတော့ကံနေကောင်းအောင်နှစ်သစ်ကိုနှစ်ဆန်းတရနေ့မှာစတင်ပြီးတော့ဖြတ်တန်းကြပါတယ်ပေါ့เนาะ။အတချို့ကလည်းပဲကျွန်တော်တို့ဒီနှစ်သစ်မှာအယူရှိတာကအယူဆတစ်ခုပေါ့เนาะ။အယူဆကိုလည်းဆက်အနေနဲ့အခုချိန်ကြီးဒီလက်ခံကျင့်သုံးနေတော့မှာပဲ။အနှစ်သစ်မှာတော့ကြက်တည်ရှိစေမဲ့အကြောင်းအရာတွေပြောဆိုတာကြက်တည်ရှိစေမဲ့နေထိုင်မှုပုံစံမျိုးနဲ့နှစ်သစ်အစနေ့ရက်မှာဖြတ်တန်းရပါတယ်။အဲဒီလိုဖြတ်တန်းမှာတနေ့ပတ်လုံးကြည်ကြည်နူးနူးရှင်ရှင်ပြပြချမ်းချမ်းသာသာနဲ့နေထိုင်ရမှာဖြစ်ပါတယ်။အဲဒီလိုပါပဲတဲ့။နှစ်သစ်မှာကျွန်တော်တို့ငွေကုန်ကြေးကျများစီမဲ့ကိစ္စရက်တွေကိုအတက်နိုင်ဆုံးရှောင်ပါ။ဝယ်စရာချမ်းစရာရှိတယ်ဆိုရင်နှစ်ဆန်းတရက်နေ့မှာမဝယ်ပဲနဲ့အဲ့နှစ်ဆန်းတရက်နေ့မရောက်ခင်မှာချိုးပြီးတော့ဝယ်ထားစေလို့ပါလေ။အဲ့တော့ရန်ဒီပါလီဖြစ်မယ်ဆိုရင်နှစ်ဆန်းတရက်နေ့မှာမဖြစ်ပဲနဲ့မတိုင်ခင်မှာဖြစ်ရင်ဖြစ်ပါလား။အဲ့တော့အကျွေးတွေပါလေပေးမယ်ငွေပါအကျွေးချရမယ်ဆိုရင်နှစ်ဆန်းတရက်နေ့မှာမချသေးချင်ပါဘူးတနစ်ပတ်လုံးချနေရတယ်တနစ်ပတ်လုံးရံဖြစ်မယ်ဆိုရင်တနစ်ပတ်လုံးရံဖြစ်နေရမယ်အဲ့တော့ပတ်စံနေအဲ့ဒီနှစ်ဆန်းတရက်နေ့မှာအတုံးများတယ်ဆိုရင်တနစ်ပတ်လုံးအတုံးများနေလိမ့်မယ်လို့ကျွန်တော်ကတော့ဒေါဂီဆရာတူအနေနဲ့ဗီလင်ဆရာတူအနေနဲ့ဒီလိုပဲလက်ခံကျင့်သုံးထားပါလေဒါကဗီလင်ဆရာတူအနေနဲ့မြတ်တာစကားပါခြင်းမဖြစ်ပါဘူးမိမိတို့ယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေအိစားတော့မရှိပါဘူးဒါပေမဲ့ကျွန်တော်အနေနဲ့လောကီပညာရှုထောင့်အောင်နေပြီးတော့ပြောပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အဓိကထားပြီးတော့ပြောချင်တာကတော့နှစ်သစ်အစကိုကျွန်တော်တို့ရေတရားနီးလန်းနဲ့ရေတရားနီးလန်းနဲ့ပြုလုပ်ထားပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ထားမယ်ဆိုရင်တစ်နှစ်ပတ်လုံးကြီးပွားချမ်းသာအောင်မြင်စေလိမ့်မယ်လို့ကျွန်တော်ဒီနေရာနေမျှဝေမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းပဲကျွန်တော်ယုံကြည်စွာနဲ့ပြုလုပ်လာခဲ့တဲ့ရေရာနီးဖြစ်တဲ့အတွက်လည်းပဲဒီကလိုင်းမောင်မိတ်ဆွေတွေကိုကျွန်တော်ကပြန်လည်ပြီးတော့မျှဝေသွားမှာဖြစ်ပါတယ်အဲ့တော့နေဆက်ပြင်းနေမြောက်ခင်မှာမိမိအိမ်မှာတန်ရှင်းရေးလုပ်တာအထူးအားဖြင့်တော့ဘုရားရှင်တန်ရှင်းရေးဟုတ်ပြီလားဘုရားတန်ရှင်းရေးဘုရားကိုရည်တတ်ပေတာဟာလားအမွေးနန္ဒာရင်းနဲ့ရည်တတ်ပေတာစသည်အားဖြင့်ပြုလုပ်ပါဘုရားရှင်တန်ရှင်းရေးပြုလုပ်ပါဟဲ့လားဘုရားမှာသူကြီးရေချမ်းပန်းတတိစသည်အားဖြင့်လူမျိုးတို့တက်နိုင်သလိုအစဉ်ပြေသလိုလူတန်းဆက်ကပ်လို့ရပါတယ်အဲ့တော့ဆရာပြုလုပ်မဲ့ဆရာပြောပြမဲ့မိတ်ဆွေတို့ပြုလုပ်ရမယ့်ရေရာနီးလန်းဟာဘုရားကိုလူတန်းပူဇော်ပြီးတော့ဓာတ်ရေရာပြုလုပ်မှာဖြစ်ပါတယ်ဒါကိုတော့အဘမင်းသင်္ကဗုဒ္ဓဟိတ်ခတ်ရေရာလို့ခေါ်ပါတယ်အဲ့တော့ဘာလို့ ਆ မှာလဲဆိုတော့ဖခင်ရဲ့ပလင်အောက်မှာပန်းမွေရလေးခင်းပြီးတော့ဖခင်ကိုငုံထွင်းတပွဲဆက်ကက်လူတိုင်းမှာဖြစ်ပါလေ။ဘယ်နေ့မှာဆက်ကက်လူတိုင်းရမလဲဆိုတော့နှစ်ဆန်းတရက်နေ့မှာဖြစ်ပါလေ။နှစ်ဆန်းတရက်နေ့မှာဆက်ကက်လူတိုင်းမှာဖြစ်ပါလေ။အဲ့ဒီတော့အဲ့ဒီလိုလူတိုင်းရင်ငါတို့ကဘာတွေအကျိုးရှိမှာလဲ။အဲ့ဒီလိုလူတိုင်းရင်ငါတို့ကဘယ်လိုအကျိုးကျေးဇူးခံစားရမှာလဲ။စသည်အားဖြင့်မေးစရာအကြောင်းရှိပါလေ။အဲ့ဒီလိုလူတိုင်းလိုက်တာနဲ့မိတ်ဆွေတို့ရဲ့တနစ်တာကာလပလုံလုပ်ငန်းကံကံတွေအဆင်ပြေလာမယ်။အောင်မြင်လာမယ်။ကြည့်ပါချမ်းသာမယ်လမ်းစာတွေပေါ်လာမယ်ငွေကြေးတွေအဆင်ပြေလာစေမယ်လို့ကျွန်တော်ရေရေကြီးပြောရပါတယ်အဲ့တော့ဖခင်ရဲ့ပလင်အောက်မှာပန်းမွေရခင်းရမယ်ဆိုတာကပန်းရှင်မျိုးဖြစ်ပါတယ်ပန်းရှင်မျိုးနန်းရှင်မျိုးပေါ့နော်နန်းရှင်မျိုးခင်းရမှာဖြစ်ပါတယ်အဲ့
ကျွန်တော်တို့မြားသွားခဲ့လူကလေးများဒီပါတယ်နို့နဲ့ဆန်နဲ့ရောချက်ထားတယ်နို့တမင်းမှာဒီကနွားနုနဲ့ချက်တယ်ဒီကနွားမုံနဲ့ချက်တယ်ဒီကနွားစီနဲ့ချက်တယ်မဟာမုံနွားနုနဲ့ပဲချက်ချက်နို့မုံနဲ့ပဲချက်ချက်နွားနုနဲ့ပဲချက်ချက်နို့တမင်းဖြစ်ရပါပြီเนาะတခြားလေးပါနဲ့ထည့်လို့ရပါတယ်ဆန်နဲ့ရောချူပြီးတော့ချက်လို့ရပါတယ်ဘုရားဆွမ်းစားတာဆိုတော့စတနာရီလောက်ဆွမ်းကန့်ရင်ရတာပေါ့เนาะအဲ
ကျွန်တော်ကျမတို့ကဘီရင်ရေရီယာတွေဝါဒနာပါတယ်ရေရီယာတွေလောက်တာဝါဒနာပါတယ်ဝါဒနာပါတယ်ဆိုရင်အခုဆရာပြောတဲ့ရေရီယာကိုပြုလုပ်လို့ရပါတယ်အကျိုးရှိပါလိမ့်မယ်နော် ကျွန်တော်တို့ရဲ့သက်တော်ထင်ရှားမြတ်စွာဘုရားရှင်ဘုရမမြတ်စွာဘုရားရှင်ကိုရမြကြီးဟာတောက်ကြတာဖြစ်ပါတယ်။ဘုရားရှင်ကိုရမြကြီးဟာဖယားမဖြစ်ခင်မှာမျက်ရှိဆုပ်ကိုအလူခံရတယ်ဆိုတော့မျက်ရှိဆုပ်ကိုထင်းပြီးတော့ဘောရိညောင်မင်းအောက်မှာတရားကျင့်ကြံပါတယ်။နောက်တနေ့မှာပဲသူသာသာသတို့သမီးလာရောက်ဆက်ကက်လူတိုင်းနဲ့လူသမီးကို ပုံပေးပါတယ်ပုံပေးပြီးတော့တရားကျင့်ပါတယ်ဒီနောက်မှာတော့ကျွန်တော်တို့သဘေညုတညံတော်ကိုရရှိခဲ့ပါတယ်ဒီအရာလေးကိုဗုဒ္ဓဒက်ကလေးဗုဒ္ဓဟိတ်ကလေးကိုယူပြီးတော့ကျွန်တော်တို့ဘုရားရှင်ကိုရမြတ်ကြီးကိုပန်းရှင်မျိုးလူတန်းဆက်ကံမှာဖြစ်ပါတယ်ဒါကိုတစ်ဖက်ကရှုထောင့်အောင်လည်းကြည့်မယ်ဆိုရင်လည်းနေ့နဲ့ရှင်မျိုးပေါ့နော် တနင်္ဂနွေတည်းကအင်္ဂါဘုံလူကြာမေးတောက်ကြာစနေရာဟုလို့ခေါ်တဲ့ရှင်းနေရှင်းတဲ့တောင်းကြီးတွေအတွက်လည်းပူဇော်ပြုရလည်းရောက်ပါတယ်။ဘုရားရှင်ကိုရောမြတ်ကြီးရဲ့တပည့်ညွတ်ညံတော်ကိုရရှိခဲ့တဲ့ဟိတ်ကိုယူပြီးတော့ကျွန်တော်တို့လူသမင်းတစ်ပါးဆက်ကလူတန်းပြီးတော့အန်းရှင်မျိုးခင်းပြီးတော့ဘုရားရှင်ကိုလူတန်းဆုတောင်းလူတန်းဆက်ကမယ်ပြီးတော့မိမိတို့လူဝင်ကိစ္စလူဝင်ဆန္ဒတွေပြည့်စု
ထူးခြားလဲထူးခြားပါတယ်ဘူမိအတွက်အကျိုးအကျေးဇူးလည်းရှိသလိုပုသူလည်းကြီးမားပါလိမ့်မယ်အခြားခြားသောယရိယာတွေလောက်တာထက်စာရင်ဘုရားဟိတ်ခတ်ပြီးတော့ဘုရားရဲ့ဘုရားကိုပူဇော်မယ်လူတန်းဆက်ကပ်ပြီးတော့ဘုရားရှင်ကိုယ်တော်မြင့်ကြီးကိုလူတန်းဆက်ကပ်ပြီးတော့မိမိကိုလူဝင်ဆန္ဒနဲ့ပြည့်စုံစေဖို့ဆုတောင်းပါဆုတောင်းပါမှာဖြစ်ပါတယ်ပရမဟုဆုံးဒီမှာဆရာတို့အုံညွန့်ပါနော်အုံညွန့်ရှိ
ဒါကတော့ဗုဒ္ဓနာမ်ဖြစ်တဲ့ဝါဖြစ်ပါလေဝါပေါ့နော်ဗုဒ္ဓနာမ်ဝါပေါ့နော်ဒါကတော့ခြာတပရိနာမ်ဖြစ်တဲ့မြေစာဖြစ်ပါလေမြေစာပေါ့နော်မြေစာဖြစ်ပါလေဒါကတော့တောက်ကြံနာမ်ဖြစ်တဲ့တီဟူဖြစ်ပါလေတီဟူစာတရက်လည်းသုံးလို့ရပါတယ်တပြည့်လည်းသုံးလို့ရပါတယ်เนาะမြေစာစာမေမြို့လည်းသုံးလို့ရပါတယ်ဘရောက်လည်းသုံးလို့ရပါတယ်เนาะဒါကတော့စနေနံဖြစ်တဲ့ခန်းညွန့်မှဖြစ်ပါတယ်ခန်းညွန့်ပါခန်းညွန့်ဒါကတော့ရာဟုနံဖြစ်တဲ့ရွက်လဖြစ်ပါတယ်ရွက်လဖြစ်ပါတယ်ဒါဆိုရင်ပန်းရှင်မျိုးပြည်ပါပါเนาะပန်းရှင်မျိုးတော့ဒါကျွန်တော်ကနည်းချင်းပဲပြောင်းပါအင်းဒီလိုသူချိုးရဘာပန်းနေညာပန်းနေဘာပန်းနေညာပန်းနေနဲ့မတဲမကွက်ဖြစ်မှာဆိုလို့ဆရာဒီမှာတစ်ခါတည်းရှာထားပေးခြင်းဖြစ်ပါတယ်ပန်းရှင်မျိုးကကိုကိုတိုင်းတစ်မျိုးစီလိုက်ရှာကြမလို့ပါဘူးအဲ့ဒီနဇန်းတရက်နေမှာကျွန်တော်တို့ပရိတ်ပန်းနေရောင်းပါလိမ့်မယ်ပရိတ်ပန်းနေပရိတ်ပန်းနေမှာပန်းရှင်မျိုးပါပါကျွန်တော်တို့အတာပန်းနေမှာလည်းပဲရှင်မျိုးပါပါအတာပန်းရောင်းတဲ့သူတွေက
pension you take out of it. I have who done in the proper, but I'm a mere diva. Madire, you may lose your proper agent paper. Hello, the Majanoluga, Chanova, pension you, Chanon Shara, Caligo Piapoli, Om Kane, pension you, Adipiaro, Chano, Chano, Eddie, who could be there. We should be able to buy. In one can lay up your body, delay and general design shall be out of your body. The job being shared on you, delay on you, Matuja, Kanya Honor, Horo. In order to know Jonah Sine, she is sick, don't have it about. General makes you edit it. I don't know. Nigga, they would general Pubia, name Pubia. Horo, the Elma, General, winning, winning, and making all the with the Greek woman, which have got Chiwa to the army's image. ตาริโกทาปนาแท้ไปแล้วปีกินเนี่ยแกตาริโกเยเรียอาศีบ่เนี่ยทาปนาแท้ไปแล้วพญาတော့เบพญากูเวกูเวตลอดเนี่ยเมษวาพญาရှင်กูยีซูบิกูเวล่ะพี่เตะกูตัวยาเมกูจ้าบ่าปีนเสียลอกิเสียผิดเตะเปิ้ลจนเราอ่ะลอกิปัญญาชุดเอาเนี่ยดีก้าวโยชันนาဖြစ်စီแม้อตาริแท้ดิกูจนเราอ่ะดัดเส้นน่ะบ่เปียดัดเสียสุดดัดเส้นน่ะบ่ดีโหล่ะเนาะเบพญากูเวกูเวกูโยยาไปแล้วดาลิโดน้าแลมาဖြစ်มั้ยเนาะกูก็ว่าล่ะ ไอ้หรอဒီမှာจွန်းသားဘာလို့တောင်းရတာတော့จွန်းသားကတော့နှစ်တရာလဲခံတယ်จွန်းသားခံပြီးတာမွှေရတော့အစ်စ်တုံးပြီးတာเนาะဒီအောက်မှာမှာကျွန်တော်ကဒီသာပနာထည့်ပြီးတာပေါ့เนาะဒါဝါဇင်းကြီးဘုရားလို့ခေါ်ပါတယ်ဘာမဲ့ဆရာတော်ဘုရားကြီးထောက်ပါဦးဥစ္စာကြီးဘာမဲ့ဆရာတော်ဘုရားကြီးဟာသူ့ကိုလက်ဆုပ်လက်နဲ့ပြုလုပ်တဲ့ဆင်းရဲသားငါအိုးဆိုတဲ့သူကိုဝါဇင်းကြီးဘုရားကိုးွယ်ဖို့အန်ညွန်
ဒီကနေ့တော့ကအနီရောင်ပါအသားတော်ကဝါရောင်ရွှေရောင်ဖြစ်ပါတယ်ဒါကတော့တည့်ရရာအစီအစဉ်စနေကြိုးကိုတက်ပြီးတော့မှကျွန်တော်တို့ကဒက်စင်ပြီးတော့ဘုရားကိုစီမိပြုလုပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ရရာလေးကိုပြန်ပြီးတော့ပြန်ပြီးတော့သွားပါမယ်အဲ့တော့ကျွန်တော်ကပန်းရှင်မျိုးကိုဖျားပလင်အောင်မှာတမ်းမှုရလို့ခင်ပါတယ်တင့်တော်သူလို့ခင်ပါနော်တင့်တော်သူလို့ခင်ပါပန်းရှင်မျိုးခင်ပါ ပန်းရှင်မျိုးကိုတော်တော်လေးတင့်လို့ဒီခင်လာခင်လိုက်ပါဘူးဘုရားဘုရားထင်ပါကြာတော့ပန်းရှင်မျိုးခင်ပါမယ်နိစန်တည့်ရနေ့မှာပြုလုပ်အောင်ဖြစ်ပါတယ်လူသမင်းတပွဲစက္ကန့်လူတန်းပါမယ်အဲ့တော့မိမိတစ်နေ့ပတ်လုံးကြီးဝါချမ်းသာအောင်မြင်စေဖို့ငွေကြေးလက်လာပါလေပေါင်းများကြွယ်ဝစေဖို့ဘုရားရှင်ကိုရောင်မြတ်ကြီးကိုလူတန်းပူဇော်စက္ကန့်ရင်းနဲ့ဆုတောင်းရမှာဖြစ်ပါတယ် အဲ့တော့ဒီပန်းရှင်မျိုးဘုရားပလင်အောင်မှာခင်းတာလူသမင်းလူတာနိစန်တည့်ရနေ့မှာလုံးဝမလားတခြားနေ့တွေနေ့တွေမှာလုံးလို့လုံးလို့ရပါတယ်တခြားနေ့တွေမှာလည်းလုံးလို့ရတယ်မိမိအစဉ်တွေလို့လည်းလုံးလို့ရပါတယ်သူရအောင်ပါဘုရားဟုတ်ပြီပြီးတော့လုံသမင်းတွေကပါမှာဖြစ်ပါတယ်ဟုတ်ကဲ့လားဒါကတော့ဘုရားရှင်ကိုရောင်မြတ်ကြီးကိုလူတန်းစက္ကပ် ပြုလို့ရတယ်ဗုဒ္ဓဟိတ်ခက်ရေရာဖြစ်ပါတယ်အဲ့တော့ရေရာကိုနိစန်တရနေ့မှာမပြတ်မကွက်ပြုလို့နိုင်ကြပါသေးလို့လဲဆရာကဆန္ဒပြု